ပြ encana season ကနေကျူຊူလိုက်ပါတယ်ဒီဒီဘက်ကပြန်စာပြ encana season ကပထမဆုံးနေလည်းပြပြပေးมาကတော့လက်ထောက်စံမာရေးမှုတွေကိုအပြောင်းရွှေ့မလုပ်တာ၃နှစ်ကြာကြာမြင့်နေပြီဆိုတဲ့အကြောင်းပါဒါကတော့မန္တလေးတိုင်းဒေသကြီးလက်ထောက်စံမာရေးမှုတွေက RFA ကိုစပစ်ဖို့လာတာပါ2019ဇွန်လ20ရက်နေ့ကလက်ထောက်စံမာရေးမှုတွေကိုအပြောင်းရွှေ့မူဝါဒလုပ်ဖို့အစည်းအဝေးခေါ်ခဲ့ပြီးအပြောင်းရွှေ့လုပ်ဖို့စတင်ခိုင်းခဲ့ပါတယ် အပြေ land, ာင်းရွှေ့မူဝါဒမှာမြို့မကျမ်းမကြီးဌာနမှာတာဝန်ထမ်းဆောင်နေတဲ့လက်ထောက်ကျမ်းမကြီးမှုတွေဟာနှစ်နှစ်ပြည့်ရင်ကျိလက်ကျမ်းမကြီးဌာနမှာတာဝန်ထမ်းဆောင်ဖို့နဲ့ ကျိလက်ကျဲမကြီးဌာနမှာတာဝန်ထမ်းဆောင်တဲ့လက်ထောက်ကျဲမကြီးမှုတွေဟာ၅နှစ်ပြည့်ရင်မြို့မကျဲမကြီးဌာနမှာပြောင်းရွှေ့တာဝန်ထမ်းဆောင်ရမယ်လို့သတ်မှတ်ထားပါတယ်။ဒါပေမဲ့အခုချိန်ထိအပြောင်းအရွှေ့ကိုမလုပ်ပေးသေးပါဘူး။ဒါကြောင့်လက်ထောက်ကျဲမကြီးမှုတွေဟာလုပ်ငန်းကြွေပျော်ရွှင်မှုမရှိတာတွေဖြစ်နေပါတယ်။တချို့တော့လက်ထောက်ကျဲမကြီးမှုတွေဟာကျိလက်ကျဲမကြီးဌာနတခုထဲမှာအနည်း၂၀ကြော်မပြောင်းမရွှေ့ပဲရှိနေတာကြောင့်အခက်ရိလိုက်စားမှုတွေလည်းရှိနိုင်ပါတယ်။ဒါကြောင့်အ мян ဆုံးအပြောင်းအရွှေ့ဆောင်ရွက်ပေးဖို့တာဝန်ရှိသူတွေသိအောင် RFA တင်ပြရရပါဆိုပြီးပေးပို့လာပါတယ်ရှင်။ဒီတစ်ခါပြပြပေးမှာကတော့တစ်တော်ကျိုးဝိုင်းမှာလေယာမြေတွေကျူးကျော်လုကင်နေတာကြောင့်ပတ်ဝန်းကျင်ရေယားစနစ်တွေပျက်စီးကုန်နေဆိုတဲ့အကြောင်းပါ။ဒါကတော့ရှမ်းပြည်နယ်မြောက်ပိုင်းမဘိန်းမြို့နယ်ကစာပေးပို့လာတာပါ။စီဘင်းမှလာကစူးဖို့တစ်တော်ကျိုးဝိုင်းအကွက်အမှတ်73မှာလေယာမြေတွေကျူးကျော်လုကင်နေကြပါရတယ်။ပထမတော့တအူးလောက်ပဲလုပ်နေပြီးနောက်ကျတော့၁၀ဦးကျော်လောက်ဖြစ်သွားပါပြီ။ တူတူဆူအ ਨੇ စုံ160အများဆုံး1200လောက်ထိလုတ်ကြနိုင်ကြပါတယ်။အပင်ထဲကကိန်းတော့တွေကိုအမိပြူပြီးလုတ်နေပေးမဲ့ပတ်ဝန်းကျင်ကြ ्यास နစ်တွေပျက်စီးကုန်ပါတယ်။ကိန်းတော့တွေမှာຈັດစားနေတဲ့ဒေါန်၊တောဝက်၊ဆောင်းခုံငှက်တွေဖုတ်တွေနဲ့စကြက်ပြောက်ပြီးလဲကွင်းနေတဲ့ဝင်တဲ့အခါဖမ်းစည်းဆ�ောက်တာကိုခံနေရပါတယ်။ ပြီးတော့ပေါင်းတက်စေပို့တက်စေအတုံးပြုတော့အမြင့်ချောင်းတွေက ng တွေမျိုးပြုံးကုန်ပါလေဒီလိုအခြေအနေတွေကိုအချိန်မီမတားဆီးနိုင်ရင်မကြခင်ကျိုးဝိုင်းကြီးကပျက်စီးတော့မှာပါဒါကြောင့်သဘာဝတိုင်းရှိနေတဲ့တစ်တော်ကျိုးဝိုင်းကိုအမြန်ဆုံးထိန်းသိမ်းနိုင်ဖို့သဘာဝတရားဇာတာနဲ့ပတ်ဝန်းကျင်ထိန်းသိမ်းရင်းဝင်ကြီးဌာနကိုတည်စေခြင်းအားကြောင့် RFA တဆင့်တင်ပြရပါပါဆိုပြီးပြုတ်လာပါလေရှင်ခုပုံဝင်ကျင်ကအစင်မပြေတာတွေအမြင့်မတော်တာတွေကိုပြောခြင်းရင် RFA ရဲ့ဖုန်းနံပါတ်396 44238641ကိုဆက်သွင်းနိုင်ပါတယ်ခင်ဗျာနောက်ထပ်ကြပြပြပေးပါကစားတိုက်ဝန်ထမ်းတွေကိုမတရားလစာဖြတ်ယူမယ်ဆိုပြီးချင်းချောက်ခံနေရတယ်ဆိုတဲ့အကြောင်းမှာဒါကတော့ရှမ်းပြည်နယ်တောင်ကြီးကကိုဆိုင်တော်ဆိုတဲ့အကောင့်ကပို့ပုလာတာပါမြမစားတိုက်လုပ်ငန်းကမြမဆပ်ပွတ်တစိုက်ကောင်းများညှစ်ထုတ်စာအုပ်2019စာအုပ်တွေကိုရှမ်းပြည်နယ်စားတိုက်ဝန်ထမ်းတွေကိုတအုပ်ကို9000ကျတ်နဲ့ရောင်းချခိုင်းနေပါတယ် မရောရရေးလစာကဖြတ်ယူမယ်ဆိုပြီးပြည်နယ်မန်နေဂျာကချင်းချောက်နေပါတယ်လစာနဲ့မလုံးမလောက်မိသားစုစားဝတ်နေရေးဖြည့်ရှင်းလို့အစ်င့်မပြေဖြစ်နေတာကိုကိုကျင်းမစာလဲပြည်နယ်အစ်င့်အရှက်အရာရှိတွေရှိနေတာကြောင့်ဒီအကြောင်းကိုတတ်ဆိုင်ရာပို့ဆောင်ရင်းနဲ့ဆက်သွယ်ရေးဝင်ကြီးဌာနကသိစေဖို့ RF A တဆင့်တင်ပြပေးပါဆိုပြီးပြောပို့လာပါတယ်ရှင် RF ကိုစာရေးပြီးပို့ခြင်းလဲဆိုရင် RF Bamis ရဲ့ Facebook Messenger ကနေဖြစ်ဖြစ် Bamis@rfa.org email ကဖြစ်ဖြစ်ပေးပို့ကြပါ ဒီတစ်ခါတော့မလေးရှားနိုင်ငံမှာရောက်နေတဲ့မြန်မာအလို့သမားတွေပြန်ဖို့အခက်အခဲဖြစ်နေတယ်ဆိုတဲ့အကြောင်းကိုပြပြပေးပါပါ။ဒါကတော့မလေးရှားနိုင်ငံမှာနေထိုင်တဲ့ချင်းဆန်ဆိုတဲ့အကောင့်ကပိတ်ပုလာတာပါ။ချင်းဆန်အကောင့်ပိုင်ရှင်နီတူလက်တလောမလေးရှားနိုင်ငံမှာဒုက္ခရောက်နေတဲ့မြန်မာတွေကကျမတို့ RFA ကိုဖုန်းဆက်အကူအညီတောင်းခံလာသူတွေအများကြီးရှိနေပါတယ်။မလေးရှားနိုင်ငံမှာအလုပ်မရှိတာ၊လေးလကြော်နေပါပြီ။ပြန်ဖို့လည်းအခက်တွေ့နေကြပါတယ်။ တရားမဝင်မြန်မာလौသမားတွေနေရပြန်နိုင်ဖို့နှစ်ဖက်အစိုးရကသွေးနှေးနေတယ်လို့ပဲကြားနေရပြီးအခြေအနေတွေကဘာမှအထူးမလာပါဘူးမလေးရှားနိုင်ငံမှာအလုံးမရှိပဲဒုက္ခရောက်နေကြတဲ့မြန်မာတွေများစွာရှိနေတာကြောင့်အမြန်ဆုံးပြန်နိုင်အောင်တာဝန်ရှိသူတွေစောင့်ရက်ပေးဖို့ RFA ကတစဉ်တင်ပြပေးပါဆိုပြီးပြောဖို့လာပါတယ်ရှင်ဒီတစ်ပတ်ရဲ့ပေးစာပြန်စားအစီအစဉ်ကတော့ဒီလောက်ပါပဲနောက်တစ်ပတ်တွေမှာဘလို့အကြောင်းအရာတွေကိုပြောပြပေးဦးမလဲဆိုတာစောင့်မျှော်ကြည့်ရှုအားပေးကြပါဦးအားရပါရဲ့ပေးစာပြန်စားအစီအစဉ်ကိုကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်